တရင်ပသက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တရင်ချန်နယ်မှာဒီကနေ့စက်တင်ဘာလ10ရက်နေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့မြင်းချန်နှထိုးဤဂါလမ်းမှာတော်လိုင်းဟိတက်များကနယ်မြေလုံခြုံရေးစစ်ဆေးစဉ်အကြံဖတ်စကောင်းစီတပွဲဝင်နှစ်ဦးဖမ်းဆီးရရှိတဲ့တရင်ကိုတင်ဆက်ပေးကြပါတယ်မန္တလေးတိုင်းမြင်းချန်နှထိုးဤဂါလမ်းပိုင်းမှာတော်လိုင်းဟိတက်များကနယ်မြေလုံခြုံရေးစစ်ဆေးစဉ်အကြံဖတ်စကောင်းစီတပွဲဝင်နှစ်ဦးဖမ်းဆီးရရှိထားတယ်လို့မြင်းချန်ခရိုင်မှတ်နှစ်တက်ရင်တခွဲသုံးမြင်းချန်ရိန်ဂျာမှာဖွဲ့တော်ဝင်ကံကပြောဆိုပါတယ်စတင်မလာ6ရက်နေ့မှာပြည်သူ့ကော်မတီတက်မတော်မြင်းချန်ရိန်ဂျာဖွဲ့တခွဲသုံးနဲ့မမိတ်တက်ရင်တပွဲများကမြင်းချန်ခရိုင်ဒုစစ်စင်ရေး MDS ရဲ့တစိတ်တပိုင်းအနေနဲ့မြင်းချန်နှထိုးဤဂါလမ်းပိုင်းကိုယာယီပိတ်ခါနယ်မြေလုံခြုံရေးစစ်ဆေးနေစဉ်မြင်းချန်မျိုးပေါ်မှာလာတဲ့ဆိုင်ကယ်တစ်စီးကိုမတင်ကားသဖြင့်တားဆီးဆစ်ဆီးခဲ့ကြအောင်ဆိုင်ကယ်စင်းနေတဲ့သူနှစ်ဦးဟာမြင်းချန်မျိုးပေါ်မှာတာဝန်ထမ်းဆောင်နေတဲ့အကြံဖတ်စကောင်းစီတပွဲဝင်နှစ်ဦးဖြစ်နေတာကြောင့်ဖမ်းဆီးထိန်းသိမ်းခဲ့ကြောင်းသိရပါတယ်။စခွေးနှစ်ဦးထံကနေလက်ပြပုံတစ်လုံးဖမ်းဆီးရမိပါတယ်။စုံစမ်းမှုတွေလုပ်နေပါတယ်လို့မြင်းချန်ရိန်ဂျာမှဖွဲ့တော်ဝင်ကပြောဆိုပါတယ်။အဆိုပါစစ်စင်ရေးကိုမြင်းချန်ရိန်ဂျာမြင်းချန်ခရိုင်အမတ်တက်ရင် Freedom Fighter Guerrilla Force FFGF ရဲကောင်ပျောက်ကြားတပွဲတို့ကပူးပေါင်းဆောင်ရွက်ခြင်းဖြစ်ကြောင်းသိရပါတယ်။နောက်ထပ်တမတ်တင်ဆက်ပေးခြင်းတဲ့တင်ကတော့တော်လိုင်းရေးတက်များဒိမ့်ပိုက်ထားတဲ့ကြောတိုင်းနဲ့ရှိရင်းနှံမျိုးကိုအကြံဖက်စကောင်းစီတက် GAL ပူပေါင်းဒုစစ်ဆင်လာလို့စကမ်းပြန်ဆွန်ပေးလိုက်ရပြီးတော့ဒေသနေပြည်သူများလည်းထွက်ပြေးတိမ်းရှောင်နေရတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ကံကောမျိုးနဲ့ကြောတိုင်းနဲ့မှာရှိတဲ့ရင်းနှံနဲ့တဘာဝတံဝေးလုပ်ငန်း MOGE ပိုင်တဲ့ရင်းနှံမျိုးကိုအကြံဖက်စကောင်းစီကမြေပြင်နဲ့ဝေရင်တို့မှဒုစစ်ဆင်နေတဲ့ဖြင့်တဆွဲထားတဲ့ကာကွယ်ရေးတက်များစကမ်းကိုဆုံးခွာပေးခဲ့ရတယ်လို့ဒေသကာကွယ်ရေးတက်များထံမှသိရပါတယ်။ကြောတိုင်းနယ်တွင်းမှာရှိတဲ့ MOGE ရင်းနှံမော်ကင်းစခန်းနဲ့ရင်းနှံချင်းကင်းစခန်းများကိုကာကွယ်ရေးတပ်များကဩဂတ်လ15ရက်နေ့မှာတိုက်ခိုက်သိမ်းယူခဲ့ပါတယ်။ဒါ့ပေမဲ့ဆိုပါရင်းနှံမျိုးကိုစက်တင်ဘာလ5ရက်နေ့မှာအကြံဖတ်စကောင်းစစ်ကအင်အားလုံးရင်းနဲ့ဂျီတက်လေတက်အုံပြူထိုးဆစ်ဆင်ခဲ့ခြင်းဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါတယ်။အခုတော့ကြောတိုင်းနယ်မှာလူတွေကုန်ရှောင်နေကြရတယ်။လေကြောင်းပုံကျဲတာကမီးပြင်တိုက်ပွဲကလက်နက်ကြီးတွေကြောက်လို့ရှောင်နေကြရတယ်လို့ဒေသခံတဦးကဆိုပါတယ်။ကျော်ကပါစကအင်အား150နဲ့စကောင်းစီကစစ်ကြောင်းလေးကြောင်းခွဲကထိုးစစ်ဆင်နေပြီး MI 35နဲ့လေကြောင်းကနေပြစ်ခုပေးခဲ့တယ်လို့လည်း၎င်းကဆက်ပြောပါတယ်။ကာကွယ်ရေးတပ်များကကျော် MOGE ရင်းနှံမြေကင်းစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့စဉ်ကအကြံဖတ်စကောင်းစီတပ်မှကပါစ23မှဗိုလ်ကြီးတော်စင်အောင်နဲ့ဒူရဲအိုကိုကိုအောင်တို့ပါဝင်12ဦးတည်ဆုံပြီး12ဦးကိုအရှင်ဖမ်းဆီးခဲ့ပါတယ်။ဒါပြင်လက်နက်မျိုးစုံ30လက်နဲ့ကြီးများကိုလည်းတင်ဆက်ရရှိခဲ့ပါတယ်။အဆိုပါစစ်စင်ရေးကိုခံခေါ်ခိုင်ကိုကဲရုံကိုကဲမှုနဲ့ခံခေါ်ခိုင်တရင်တက်တရင်ခွန်တရင်စက်တက်တရင်စနေတရင်စလေတရင်စကို ABSDF KKG တရင်ကတရင်ချောက်တရင်ခုံကံငေါ်ခိုင်ဒုံတပ်ပွဲနဲ့ကြောတိုင်းနဲ့ဘကပပူပေါင်းပွဲတို့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ MT 7တပ်ကထုတ်ပြန်ထားပါတယ်။ဒါပြင်ဆိုပါတိုက်ပွဲမှာတော်လိုင်းရေးတပ်ဘက်ကရဲဘော်တအူကြာဆုံးခဲ့ရပါတယ်။နောက်ထပ်မှတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့နောင်ချုံမျိုးနဲ့တောင်ခမ်းမြောက်တဲ့35လေးတပ်စခန်းနဲ့ဂျေးဝါနကုတို့မှာ DNL နဲ့စကောက်စီတပ်များတိုက်ပွဲဆက်လက်ဖြစ်ပွားနေတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမျိုးနယ်မှာရှိတဲ့တောင်ခမ်းမြောက်တဲ့35လေးတပ်စခန်းနဲ့ဂျေးဝါနကုတို့မှာDNL နဲ့ဂျမ်ဘတ်စကောင်းစီတပ်များတိုက်ပွဲဆက်လက်ဖြစ်ပွားနေတယ်လို့ DNL ကသတင်းထုတ်ပြန်ပါတယ်။ယမန်နေ့မနက်6:10မိနစ်အချိန်ဒဲခေါ်ရွာမှာ၎င်းယမန်နေ့8:40မိနစ်အချိန်မကြီးရဲရွာနဲ့စကောင်းစီအမြောက်တပ်ရင်35လေးတပ်စခန်းတို့မှာ၎င်းတိုက်ပွဲတွေဖြစ်ပွားခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ပွဲဖြစ်ပွားလျက်ရှိတဲ့တောင်ခမ်းရွာမှာရှိတဲ့အဂျမ်ဘတ်စကောင်းစီရဲ့အမြောက်တပ်9ရာနဲ့တပ်စခန်းနေရာမှာဝိုင်းတွဲနဲ့9ချိန်ဘုံ38လုံးမကြီးရဲရွာကိုဂျာဖိုက်တာနဲ့2ချိန်ကျမ်းပတ်စကောင်းစီရဲ့အမြောက်တက်35လေးတက်စကန်နေရာမှာဝိုင်တွဲနဲ့ဆက်နှက်ကျင်းဘုံလုံး60လာရောက်ကျချခဲ့ကြအောင်။ဒါအပြင်တောင်ခမ်းရွာမှာရှိတဲ့ကျမ်းပတ်စကောင်းစီ9ရာနှစ်တက်စကန်နေရာမှာထောက်ပိုးရင်ဝိုင်တွဲနဲ့လက်နက်ခဲယမ်းများ83တုပ်လာရောက်ကျချခဲ့ကြအောင်သိရပါတယ်။ဒါအပြင်ရှမ်းမင်းတောင်ပိုင်းရဆောင်းမြို့နယ်ဂျောက်ကူမှနောင်ချုံမြို့နယ်အတွင်းသို့စစ်ရင်အားပြန်လည်ဖြည့်တည်ရန်ကြိုးပမ်းနေတဲ့အကျမ်းပတ်စကောင်းစီတက်ကထိုးစစ်ဆင်လာတာကြောင့်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းတောင်ခမ်းမှာအမြောက်တက်ရင်၄ခုရှိတဲ့ထဲကအမြောက်တက်106နဲ့အမြောက်တက်106တို့ကိုပြီးခဲ့တဲ့ဩဂတ်လ28ရက်နေ့မှာတင်းတယ်ကတင်ပိုက်နိုင်ခဲ့ပြီးတော့ကျန်ရှိတဲ့အမြောက်တက်35လေးနဲ့အမြောက်တက်9ရာနှစ်တက်တို့ကိုသိမ်းပိုက်နိုင်ရေးဆက်လက်တိုက်ပွဲဝင်နေစေဖြစ်ကြောင်းသိရှိရပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တင်ကတော့ရဘကတိုင်မှုဘုချုံဆော်မင်းလက်ဖြုတ်ထုတ်တက်ခံရတော့မှလားဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်။စတင်မာလာ9ရက်နေ့မနေ့ကရန်ကုန်ခေတ်တဲ့တင်ထဏာကိုပေါက်ကြားခဲ့တဲ့နိုင်ငံတော်ဆိုင်ရာနိုင်မင်းဆက်စင်ရေးဟာအကြံဖတ်စစ်ရှုံးကောင်းစီခေါင်းဆောင်မယောင်းလိုင်တောင်ကြီးကိုရောက်ရှိလာချိန်စတင်မာလာ9ရက်နေ့ကရှေးပိုင်းတိုင်းစစ်တပ်နာကျုံရဘကဆက်စင်ရေးခန်းမမှာပြုလုပ်ခဲ့တဲ့လေဝဆစင်ရဲ့ဇီဝေးကနေပေါက်ကြားလာတဲ့ဓာတ်ပုံဖြစ်တယ်လို့ဖျဲသည်ကသတင်းပေးပို့လာပါတယ်။အဆိုပါဆစင်ရဲ့ပေါက်ကြားမှုနဲ့ပတ်သက်ပြီးအကြံဖတ်ဆစ်ရှုံဆောက်ဖင်းကြီးမင်းအောင်လိုင်ကရဘကတိုင်မှုဖြစ်တဲ့စတက်ကတော်ပတ်စင်တုံဆက်ခွန်ကျောင်းစင်ဗိုလ်ချုပ်စော်မင်းလက်ကိုတော့ပွားနေပြီးမကြခင်မှာဖြုတ်ထုတ်တက်လုပ်ဖို့ရှိနေတယ်လို့ဖျဲသည်ကဆိုထားပါတယ်။ဒါရင်နောက်ငါပေါက်ကရဲတွေကိုစင်ခေါ်နေပြီးဖြစ်တယ်လို့ဖိုးစီမှခုလိုအတည်ပြုထားပါတယ်။ခိုးစိုးလူနိုင်ဓမြတိုက်နေတဲ့ငပြူတွေကိုဖမ်းလို့ဆိုပြီးမန္တလေးကလှရွှေတွေကိုပေါက်ကတုံးကယူနီဖောင်းချုပ်ပြီးတော့လူချင်းရှင်ဖို့စင်ခေါ်ထားတာပါ။ဒါအပြင်လာရွှေတွေကရှေတန်းကိုမတော်ပဲဖျားတယ်မားတွေကိုပါမချမ်းငွေညှင့်နေတာကိုပါပေါကောင်လှုပ်ထားပါတည်တယ်
ကြည်ရတာငါပေါ့ရဲ့လှစားခွင့်တွေကိုရဲတွေကလိုက်ပြီးတော့ပိတ်နေလို့ဒီကောင်တော်တင်းနေပုံရပါတယ်။ငါပေါ့ကလာပါကတိုင်းမှုကိုပိုင်နေဆိုတဲ့စောက်ချုံးနဲ့မန္တလေးကရဲတွေကိုရှေတန်းပို့ပြီးမန္တလေးကိုငပြူဖွဲနဲ့အုပ်စီးထားခြင်းတဲ့သဘောလို့ယူဆရတယ်။ဘာပဲပြောပြောအခုလိုရဲတွေကိုယူနီဖောင်းချုပ်ပြီးလူချင်းရှင်ဖို့စိန်ခေါ်ရဲတဲ့စားကိုတော့ကြိုက်တယ်။ချာကွာငပောက်ဘက်ကနေအားပေးတယ်ငပြူတွေကိုနှိမ့်ဆက်နေတဲ့ရဲစုပ်တွေကိုတတ်ကြကွာမန္တလေးမှာဓမြတိုက်အနုချမ်းစီလူရဲနေတာတွေကငပောက်ရဲ့စနက်ကင်းပါမလားဖြစ်စဉ်ကသူများပစ္စည်းကိုချောင်းလိုချင်တဲ့မဘာသာငပောက်ကတရုတ်ရဲ့ကားကိုလူပါဝပြီးဝဲတောက်ဆိုပြီးတော့ငပြူတွေနဲ့ဖမ်းခိုင်းတယ်ခွေးတက်ကတရုတ်နဲ့အကန့်ရှိနေတော့ငပြူတွေလာဖမ်းတဲ့ကားကိုပိုင်ရှင်စီပြန်ပို့ခိုင်းတယ်ကြီးရတာကားသိမ်းခံရတဲ့တရုတ်ကဝဲတောက်ကမဟုတ်လို့ရဲကိုတန်လိုက်ပုံရပါတယ်ရဲကငပြူတွေကိုဖမ်းမဲ့စီးမဲ့လို့တော့ခွေးတက်ကလည်းငပြူတွေကိုကာကွယ်မပေးတော့ဘူးဒါကိုမကျေနပ်တဲ့ငပောက်ကလိုင်းမော်ကနေခွေးတက်ကိုထန်းထဲအောင်လှည့်ပြီးတော့ရန်တိုက်ပေးလိုက်ပါတယ်အနေထားကတော့လောပစောတိုက်နေတဲ့ငပောက်ကမန္တလေးမှာပြူတွေနဲ့ပေါင်းပြီးတော့ခြေရှုပ်ချင်နေပုံရပါတယ်မန္တလေးမှာဖြစ်ပွားခဲ့တဲ့ရွှေဆိုင်တွေဖုံးဆိုင်တွေကိုဓမြတိုက်အနုချမ်းစီလူရဲနေတာတွေကငပောက်ရဲ့စနက်ကင်းပါမလားမန်တူမန်သားတွေတတိထားစောင့်ကြည့်ကြစေချင်ပါတယ်ဆိုပြီးတီးပေးထားတာပဲဖြစ်ပါတယ်။အရင်နောက်တမယာကွန်ဆောင်ရန်နိုင်မင်းဆိုတဲ့ဆောင်းမရှင်ဆရာလာဇိုးဝီရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။အကျံပတ်စိတ်ရှုံးကောင်းဆောင်မင်းအောင်လှိုင်ဟာတမယာကွန်အုတ်ထုတ်ဆောင်ကစစ်ကြီးကဲတွင်ယူပြီးတော့တောင်ကူမန္တလေးတောင်ချင်းနဲ့လွိုက်ကော်မျိုးတွေမှာရှိတဲ့ဒိုင်းစစ်ဌာနချုပ်တွေကိုဇက်တိုက်သွားပြီးတော့စုံရှုံနေမြေတွေကိုရန်နိုင်မင်းဆက်ဆင့်ရင်းနဲ့ပြန်လဲထိုးစစ်ဆင်မယ်လို့လက်သီးလက်မောင်းတန်းနေချိန်မှာအာရခတ်တတော်အေးကရခိုင်ပြည်နယ်မှာရှိတဲ့အရေးပါတဲ့မောင်ရွှေလေးရစ်တဲ့စကန်းကြီးကိုတင်ပိုက်လိုက်တယ်လို့တရားဝင်ကြေညာခဲ့ပါတယ်။ဒီတော့အနယ်ဦးတော်လိုင်းရစ်တွင်ကဘာကျော်ငပလီကန်းချေရှိတဲ့လေစိမ့်နဲ့ရစ်တဲ့စကန်းကိုပထမဆုံးတင်ယူနိုင်တဲ့ဒိုင်းရင်သားလက်နက်ကင်တက်တွေဖြစ်လာတယ်လို့ AR ကရေးသားထားပါတယ်။ကြီးရည်လေးဗပောင်းဆောင်ကနေအဲ့ဒီရေတပ်ထဏာချုပ်ကိုအပြင်းထန်ခုခံနေတဲ့ဂျားကတင်ယူနိုင်ခဲ့တာကိုကြည့်မယ်ဆိုရင်ဒုံးစစ်စင်ဖို့နေနေတာတာခံစစ်ကိုတော့မနိုင်ဘူးလို့ပြသလိုက်ခြင်းဖြစ်တယ်လို့လည်းသုံးသပ်ထားပါတယ်။မင်းအောင်လိုင်းရဲ့ဖွဲ့ဟာရင်းကဂရာဖီလိုအဖြစ်မျိုးကြုံမှာစိုးတာကြောင့်လူတို့ကိုတိုက်ခိုက်ဖို့အနေနဲ့တွန်းဆုတ်နေပုံရပါမယ်လေအခုခါရွေးကောက်ပွဲကိုလှုပ်ပေးမယ်ဆိုတဲ့ဂတိနဲ့တရုတ်ရဲ့ကျွမ်းကျန်းမရှိထောက်ခံမှုကိုရရှိသွားပြီဖြစ်တာကြောင့်နိုင်ငံအနှံ့လေချောင်းကနေပြီးတော့တပြိုင်နက်တည်းလက်လွတ်စပယ်ဘုံကျဲတိုက်ခိုက်လာပြီဖြစ်ပါတယ်။ဤဂေါ်ပလာစီဘက်ကတော့တရုတ်ပြည်အိန္ဒိယထက်တန်စစ်ပတ်အကြီးအကဲတဦးဖြစ်တဲ့ဗိုလ်ချုပ်အာဂျေကူရမာစင်ရောက်လာပြီးနံပါတ်3မမောင်အေးနဲ့တွဲဆုံခဲ့မှုဇိုမင်ဦးကိုလာအိုမှာကျင်းပတဲ့အာဆီယံကာကွယ်ဝင်ကြီးများဇီဝေးတို့တက်ခွင့်ပေးမှုတွေကိုထောက်ပြခဲ့ပါတယ်။အဲဒီလိုတရုတ်အာဆီယံနဲ့အိန္ဒိယတို့ကကျန်းပတ်စကောင်းစီအဖို့ဆုံးမတေချာပေါက်ရှုံးနေမဲ့စစ်ပွဲအားရှေးချတဲ့ရှေးချအောင်ဆန်းထုတ်ပေးနေကြတာဖြစ်တယ်လို့ရှုံးချထားပါတယ်။အဲဒီလိုရန်နိုင်မင်းရဲ့တက္ကသိုလ်မှကြောင့်ချင်းရှမ်းကင်းနီဒေတာများမကွေးစကိုင်းမန္တလေးတိုင်းဒေတာကြီးတွေမှာကလေးတငယ်နဲ့တကြီးဝဲဝုံများအပါဝင်ပြီးသူအများပြအသက်ဆုံးရှုံးကုန်ပါတယ်။ဒါပြင်တရုတ်နဲ့ဆက်နဲ့ကန့်နေတဲ့နံခမ်းမျိုးကိုပင်ရဲရဲတင်းတင်းကြီးဘုံကျဲတက်ခိုက်လာခဲ့ပါတယ်။ရွေးကောက်ပွဲလုပ်ပါကနိုင်ငံအနှံ့ငြိမ်းချမ်းသွားပေမည်ဆိုတဲ့တရုတ်ကွမြူနယ်ပါတီရဲ့ဒွေးခေါ်ပညာရှင်ကြီးတွေကအဘဲချောင်းများယူဆနေရတဲ့နည်းစုံတွေကဘေးနီးတပွဲဖြစ်နေရဆဲပင်ဖြစ်ပါတယ်။၎င်းတို့ကတရုတ်ဖြစ်စေခြင်းနဲ့ရွေးကောက်ပွဲလုပ်ဖို့ဆုံရှုံသွားတဲ့နေမြေအမြောက်အများကိုပြန်လည်ရဖို့လိုတယ်လို့အကြောင်းပြလာခဲ့ပါတယ်။ဒါ့အပြင်ဂျမ်ဘတ်စစ်ရှုံမြောက်ကြောင်မင်းအောင်လိုင်ကလည်းတရုတ်ကဒုံစားမရလို့ထင်မြင်လာတာကိုရိပ်စားမိလာတာကြောင့်စွန်းစွန်းဆားဆားနဲ့တံမြာကုံအုတ်ထုတ်ဆောင်ပြီးတော့လွိုက်ကော်တို့ပင်ရောက်ရှိလာပြီးစစ်စင်ရေးများအားအနီးကပ်ကိုကဲတည်အောင်လှုပ်လာခဲ့ရပါတယ်။ဒါပေမဲ့နေမြေများကိုပြန်ပြီးတော့တင်းနိုင်ဖို့ဆိုတာကမြေပြင်စိရင်အားကိုတုံးနိုင်မှာဖြစ်ပါမယ်။ယခုကစစ်ပွဲတွေ့ကြုံရှိထားတဲ့၎င်းတို့ရဲ့တပ်သားများလည်းတပြေးပြင်းနဲ့ပြုတ်ပြုတ်ပြုံးလာနေပြီးဂျန်နေတဲ့သူများလည်းတုံးနေလုံးလုံးတိုက်ခိုက်နေရလို့စစ်ပန်းနေပြီဖြစ်ပါတယ်။ဒီတော့စကောင်းစီဟာစိုက်ကားဆရာပဲမကြောက်စစ်ထဲဆွဲသွင်းရန်အတင်းအဓမ္မလှုပ်လာနေတာဖြစ်ပါတယ်။ယာယီတမရကြီးတို့ကလည်းရှိလာမှစစ်ကောင်းဆောင်များဟာ၎င်းတို့အာဏာစုပ်ကင်ထားနိုင်ရေးတို့ကဗီဒူလူတို့ရဲ့တန်းတဲ့ခန္ဓာကိုစတေးပြီးအရင်နေ့လှုပ်လာနေတယ်လို့မှန်ကန်စွာထောက်ပြလာခဲ့ပါတယ်။၎င်းတို့ဦးဆောင်တဲ့မြို့သားညညိုရေးဆိုးရမှလည်းဂျမ်ဘတ်စကောင်းစီအားဂျမ်ဘတ်ဖွဲ့စည်းဖြင့်ကြီးညာလိုက်ပြီလည်းဖြစ်ပါတယ်။မဟာဗျူဟာနဲ့မူဝါဒရေးရာအင်စတီကျူမှဇူလိုင်လတွင်ထုတ်ပြန်တဲ့စီရင်ခန်းစာမှာနိုင်ငံတွင်းမှမြို့ပေါင်း330ရှိတဲ့ထက်က223မြို့နယ်ဟာအာဏာသိမ်းပြီးချိန်မှာစလို့ဖြစ်ပွားလာတဲ့တိုက်ပွဲဖြစ်စဉ်အချိန်ပေါင်းဟာ14384ချိန်ရှိတယ်လို့ပါရှိခဲ့ပါတယ်။ ED ကိုကြည့်မယ်ဆိုပါကဇိုဝင်ဦးဆောင်ကအော်တိုဘာလ1ရက်နေ့မှာစကောက်မယ်ဆိုတဲ့တကောင်စီရင်ဟာနိုင်ငံရဲ့သုံးပုံတပုံဖြစ်တဲ့ AR မြို့ဝကျုံးပေါ်ရန်ကုန်နဲ့နေပြည်တော်တဝိုင်းလောက်သာမင်းဲကိုစူးစမ်းပြီးတော့ကောက်ယူရမယ်ဆိုတာကိုလေရန်ကြောင်းသားတောင်ခေါင်းစွာတွက်ချက်နားလည်နိုင်တဲ့တဘာဝလွန်လို့ရဲ့ကြည်ပင်ဖြစ်ပါတယ်။အခုကရန်ကုန်ဒီပင်စစ်ဘေးရှောင်စကန်ဖြစ်လာနေပြီဖြစ်ပါတယ်။မြောက်ကြောင်မယောင်းလည်းဟာယူသွနေသူမဟုတ်က၎င်းအားပံ့ပိုးပေးရမယ့်လူများရဲ့အသက်ကိုစရေပြီးတော့တော်လန်ရေးတပွဲများမှလက်တုံးပြန်လာရန်များခော့လာခြင်းလည်းဖြစ်နိုင်နေဆိုတဲ့အချက်ကိုသတိကြီးစွာထားပြီးတော့ထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်။ဒီတော့တကောင်စီရင်ကောင်းနိုင်သည့်ဖြစ်စေမကောင်းနိုင်သည့်ဖြစ်စေကရေးမကြည့်ပါ။ဗီဒီယိုများရဲ့ချမ်းပတ်လို့ရဲ့ကြောင်လူပနည်းယောက်တည်ဆုံသွားခဲ့ရတယ်ဆိုတဲ့အချက်ကင်းမဲ့စွာကြီးညာပြီးနာမည်ဖျက်နိုင်ရင်ပင်လောက်ရကြုံနဲ့ပြီလို့ကောက်ချစ်စွာယူဆထားသူဖြစ်ပါတယ်။မန္တလေးအားခရစ်စမတ်မတိုင်မီတင်ပိုင်နိုင်ရာဒေါ်လန်ရေးတက်များကမဖြစ်မနေလှုပ်ဆောင်ရမယ့်စည်ရေးရီမန်းချက်ကြီးဖြစ်ချမှတ်လာပြီဖြစ်ပါတယ်။
ယခုကထောင်ပေါင်းများစွာရှိတဲ့ PDN ရဲ့အရာဥတံများဟာမန္တလေးအရှေ့တောင်နဲ့မြောက်ဘက်ဒေသများအားပြီးခဲ့တဲ့တလားခန်းကစပြီးတော့တက်ပြန့်ဝင်းရံလာပြီဖြစ်ပါတယ်။မန္တလေးအားထီထီကြီးကြံနေရန်ပြင်းဦးလွင်နဲ့ဆက်သွယ်ဖြတ်တောက်ထားနိုင်ရန်မြို့နီးမှာရှိတဲ့တောင်ခန်းခန့်တက်ကိုထိန်းချုပ်နိုင်ရေးအတွက်တိုက်ပွဲများပြင်းထန်ဖြစ်ပွားလျက်ရှိနေပါတယ်။စီရေးလေးလာတုံးတက်နေသူတချို့ကတော့လက်ရှိနေထားမှာမန္တလေးကိုသိမ်းမယ်လို့ဟန်ပြကနေပြည်တော်ကပင်လျှက်တပြက်ဝင်းတက်ကောင်တိုင်းနိုင်နေဆိုတဲ့ခံမှန်းချက်များပင်ထွက်ပေါ်လာနေပါတယ်။မန္တလေးမြို့ကြာသွားမယ်ဆိုရင်အကြံပတ်စကောင်းစီတံများဟာနိုင်ငံတကာမြန်မာတပုံများပေါ်ကရောက်သွားတော့မှသာဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမောက်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးတိနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြပါသတင်းတော်လိုင်းဘက်တော်ဒါများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှန်လန်းချမ်းမြေ့ကြပါစေခင်ဗျာ။